This is pronunciation challenge. Do you know how to pronounce these words? Check your skill. Number 1. How do you pronounce this one? Dictionary. Dictionary. Dig-shin-ner-y. ဒီစလုံးလေးမှာပါတယ် C ကို K အတန်ထွက်ရတဲ့အတွက်ကြောင့်မလို့ dig ဆိုပြီးတော့ထွက်ပေးရတယ် shin-ner-y stress ကရှေ့ဆုံးမှာရှိတဲ့ dig မှာပဲထားတဲ့အတွက်ကြောင့်မလို့သူကိုဖိပြီးတော့ dictionary လို့ထွက်ပေးရမယ် dictionary တွေပါထွက်လို့မရဘူးเนาะ shin ကိုသွားဖိမယ်ဆိုရင် dictionary လို့ဖြစ်သွားလိမ့်မယ်သူရဲ့တကယ်အမှန်ကရှေ့ဆုံးမှာရှိတဲ့ dig ဆိုတဲ့နေရာကိုပဲ stress ကဖိရမယ်ဖြစ်တဲ့အတွက်ကြောင့်မလို့ dictionary လို့ထွက်ရမယ် dictionary I always keep a dictionary on my desk to quickly look up unfamiliar words. I always keep a dictionary on my desk to quickly look up unfamiliar words. Unfamiliar words လို့ခေါ်တဲ့မရင်းနှီးတဲ့စကားလုံးတွေကိုကျွန်တော်ကမြန်မြန်ရှာဖွေနိုင်ဖို့အတွက်ဆိုရင်ကျွန်တော်ရဲ့စာပဲပေါ်မှာ dictionary တအုပ်ကိုကျွန်တော်အမြဲထားရှိပါတယ် Dictionary, dictionary. 2. How do you pronounce this one? Column, column, or column, column, column လို့ထွက်လိုက်ရတယ် column လို့ထွက်လိုက်ရတယ် stress ကရှေ့ဆုံးအတန်မှာထားတဲ့အတွက်ကြောင့်မလို့ column or column လို့ထွက်ပြရတယ် column လို့ဆိုပြီးမြဲ KER လို့ရေးကြပြီမြဲသူကို R တန်မပါဘူးเนาะ column မဟုတ်ဘူးရိုးရိုးတဲ့မြန်မာတန်နဲ့ပဲเนาะရိုးရိုးတဲ့မြန်မာတန်နဲ့ပဲ car ဆိုပြီးတော့ဘာမှနောက်ပိတ်တယ်မပါဘဲနဲ့ဖတ်ရမယ် column column or column I bought a dictionary with 2 columns per page I bought a dictionary with 2 columns per page စာတမျက်နှာမှာ column နှစ်ခုပါတဲ့ dictionary တစ်ခုကိုကျွန်တော်ဝယ်ခဲ့ပါတယ် column or column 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 or column column 3. How do you pronounce this one? Thyme thyme ဒီစလုံးလေးက T-I-M-E thyme ဆိုတဲ့စကားလုံးရဲ့အတန်ထွက်နေအတူတူပါပဲ THY ပါတဲ့အတွက်ကြောင့်မသူကို thyme လို့เนาะစသဖြင့် thyme လို့တွားပြီးထွက်မိမယ်ဆိုရင်မှားပါလိမ့်မယ် thyme လို့ပဲထွက်ရပါတယ် thyme Add some chopped thyme to the stuffing Add some chopped thyme to the stuffing ဟင်းချက်ဖို့အတွက်လှီးထားတဲ့ thyme အနေငယ်ထည့်ပေးပါ thyme thyme 4. How do you pronounce this one? Lullaby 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 stress ကိုရှေ့ဆုံးမှာထားတဲ့အတွက်ကြောင့်မလို့ရှေ့ဆုံးကအတန်လေးကလဆိုပြီးပြပြတသားဖြစ်သွားပြီမယ်သူ့နောက်ကအတန်လေးကတော့ဆိုပြီးအတန်လေးကနည်းနည်းပြတ်သွားလိမ့်မယ်သူကဖော်ရတာအတွက်ကြောင့်မလို့เนาะဖော်လိုက်တဲ့အတွက်ကြောင့်မလို့ပါ Okay ဒါကြောင့်အတန်ထွက်ကတော့ lullaby lullaby She sang her baby a lullaby She sang her baby a lullaby သူမရဲ့ကလေးကိုသားချော်တီဆိုပြခဲ့ပါတယ်သူမရဲ့ကလေးကို lullaby သားချော်တီလေးတစ်ပုဒ်ဆိုပြခဲ့ပါတယ် Okay lullaby lullaby 5. How do you pronounce this word? Lecture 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 stress ကိုရှေ့ဆုံးမှာထားရတဲ့အတွက်ကြောင့်မလို့ leg ကိုဖိပြီးတော့ဆိုရမယ် lecture C နေရာမှာ K အတန်လေးထည့်ရတဲ့အတွက်ကြောင့်မလို့ leg ဆိုပြီးတော့ဖတ်ပြရမယ် lecture lecture The professor delivered an inspiring lecture on quantum physics The professor delivered an inspiring lecture on quantum physics ဒီ professor ဆိုရင်ဒီပါမောက္ခဆိုရင် quantum physics ဆိုင်ရာစိတ်ဝင်စားမှုကောင်းတဲ့ lecture တစ်ခုကိုဟောပြောပူချခဲ့ပါတယ် lecture
lecture okay ဒီနေရာမှာဆက်ဆက်ပြောရမယ်ဆိုရင်ဒီရေးထားတဲ့ဝါကျရဲ့နောက်ဆုံးမှာရှိတဲ့ physics ဆိုတဲ့စလုံးလေးကိုလည်းကျွန်တော်တို့အတန်ထွက်တဲ့အခါမှာနောက်ဆုံးက C နေရာမှာအတန်လေးထွက်ပေးရတယ်ဒါကြောင့်သူကို physics ဆိုပြီးတော့เนาะ C နေရာမှာသူနောက်မှာ S ပါတယ်ကြောင့်မလို့ဆိုပြီးဖြစ်သွားလိမ့်မယ် okay physics lecture okay ဒီနေ့ပြောခဲ့တဲ့စလုံးလေး၅လုံးကိုပြန်ချုပ်မယ်ဆိုရင်တော့ dictionary column or column time lullaby lecture dictionary column time lullaby lecture